Hello ဝဲမင်္ဂလာပါခင်ဗျာဒီကနေ့မျှဝေပေးခြင်းတဲ့လက္ခဏာဘူးတုဒ္ဒလေးကတော့အာကမိမတာလက်နဲ့ရွှေတူးသောလက်ပဲဖြစ်ပါတယ်ပထမဦးဆုံးကတော့အာကမိမတာလက်ပဲဖြစ်ပါတယ်အာကမိမတာလက်ဆိုတာကလည်းအာကယောက်ျားကိုတုံးသလိုတုံးထားခြင်းဖြစ်ပါတယ်အာကောင်မောင်းတန်ဒူးချွန်ထမြက်အောင်မြင်ကြော်စောသောသူလိုအနက်အဓိပ္ပာယ်ပြန်ရင်လည်းမမားပါဘူးယခုပုံမှာပြထားတဲ့လက္ခဏာရဲ့ထူးခြားချက်ကတော့နံပါတ်၁ကနိုင်ငံခြားလမ်းပဲဖြစ်ပါတယ်နိုင်ငံခြားလမ်းကမြင်တွေ့ပူပီးတာဖြစ်ပြီးတော့တိုက်တော့မတူဆန်းတော့ပါဘူးဒါကတော့နိုင်ငံခြားကံကိုအလွန်အကျိုးပေးစေပါတယ်နံပါတ်2ကတော့အောင်မြင်ငါပဲဖြစ်ပါတယ်အောင်မြင်တဲ့လုပ်ငန်းနဲ့သိန်းထောင်တောင်းချီချမ်းသာစေပါတယ်နံပါတ်3ကတော့စနေဂျိုကုံအောက်ကတော်ရဖူတီပဲဖြစ်ပါတယ်စနေဂျိုကုံအောက်မှာပါတဲ့အတွက်စနေကွင်းလို့ယူဆချက်မမားစေလိုပါဘူးဒီ ठी ကတော်ရဖူခက်ဖြာတီဖြစ်ပါတယ်အလုံးအောင်မြင်တဲ့လုပ်ငန်းကြီးကိုစီမံပြီးအုပ်ချုပ်ရပါမယ်အဲ့ဒီလုပ်ငန်းကြီးကလုပ်ငန်းကွဲပေါင်းများစွာနဲ့လည်ပတ်နေတဲ့အေယာမလုပ်ငန်းကြီးသို့မဟုတ်အေယာမကုမ္ပဏီကြီးတခုဖြစ်နေနိုင်ပါတယ်သူမလိုလူကတော့ရှိတော့ရှိပါမယ်ဒို့ဝိမဲ့အလုံးရှားပါမယ်နောက်တစ်ခုကတော့တနင်းလာဂျိုကုံကနေပြီးဗုဒ္ဓဟူဂျိုကုံကိုတက်လာတဲ့ငင်းဝေးကိုအကြမ်းမြင်လန်းလို့ခေါ်ပါတယ်ဒီလန်းကဂမ်ဘီယာချက်ချီကဆော်လမွန်တို့နဲ့တွဲပြီးတွေ့ရင်အလုံးကောင်းပါတယ်အကြမ်းမြင်ပညာဆိုတာလောကီပညာတခုဖြစ်ပြီးပေးဆက်ခြင်းအတက်ပညာတခုဖြစ်ပါတယ်ပေးဆက်ခြင်းတသက်မဟုတ်ပဲယူဝဲယူသူများသည်လမ်းမကိုရောက်နိုင်ပါတယ်ဒီလမ်းပါတဲ့သူများဟာတက်ဆိုင်ရာအဆောက်အအုံတွေနဲ့လူတွေစီကနေယူသူများသာဖြစ်တဲ့အတွက်ပေါရောက်မှုအလွန်နည်းပါတယ်ဒီလက်ပိုင်ရှင်ကပဋ္ဌာန်းဆက်တွေနဲ့လူတွေအပေါ်ပေးဆက်မယ်လို့သစ္စာပြုထားရင်အလွန်ပေါင်းရပါတယ်တချို့သောအကြအမြင်လမ်းပိုင်ရှင်တွေဟာဘုရားမှာရွှေတူးကြတာတွေရှိပါတယ်ဒီနေရာမှာမိမိရဲ့ပညာကိုမကောင်းတဲ့နေရာမှာအသုံးပြုမိရင်ဒုက္ခကြီးစွာရောက်တတ်ပါတယ်။ဒီလက္ခဏာပိုင်ရှင်ကအကြမ်းမြင်ပညာရက်ကိုလည်းတွေးဆုံခဲ့ပြီးပါပြီ။စီးဖောက်ခဲ့တာလို့ယူလဲယူပြီးပါပြီ။ယခုတော့ကျမ်းမာရေးပြန်ကောင်းလာပါပြီ။လိုအပ်ချက်တွေကိုပြင်ဆင်ပြီးပြန်ဆမယ်ဆိုရင်အလုံးကောင်းပါတယ်။ပြည့်စုံချမ်းသာတဲ့ဝန်ထမ်းအရာရှိတရားရဲ့လက္ခဏာအကြောင်းပဲဖြစ်ပါတယ်။သူရဲ့လက္ခဏာမှာအချက်၃ချက်ကိုကြည့်ပြီးပြောနိုင်ပါတယ်။နံပါတ်၁ချက်ကတော့သူကဝန်ထမ်းလုပ်တဲ့သူပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဦးကောင်းလန်းကျောင်းအဖျားနဲ့အသက်လန်းကျောင်းအဖျားက1စင်တီမီတာကျော်လောက်ပူးပြီးဦးကောင်းလန်းကျောင်းကတနင်္လာဂျိုကုံဘက်ကိုကြွေဆင်းတဲ့အတွက်မစွန့်စားရဲတဲ့သူဖြစ်ပါတယ်။ကိုယ်ပိုင်လုပ်ငန်းလုပ်ဖို့စဉ်းစားမဲ့သူမဟုတ်ပါဘူး။နံပါတ်၂ချက်ကတော့ဝန်ထမ်းအဆင့်မှာအရာရှိအဆင့်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့လက်ဘွားရှိလက်ချောင်းတူတဲ့ဒီသောလက်ဘွားအမျိုးအစားဖြစ်တဲ့အတွက်အလုတ်လုတ်တဲ့နေရာမှာစိတ်ဆက်တည်ကြပြီးဒူးကျွန်ထက်မြက်ပါတယ်။လက်ညိုလက်ချောင်းထိပ်မှာခရီးပတ်ပွေရှိပါတယ်။ဒါကသူတစ်ပါးကိုစေခိုင်းနိုင်တဲ့အမှတ်တင်ကြတာဖြစ်ပါတယ်။ပြီးရင်ဆရာပစ်ဆော်လမွန်လက်ဆုပ်ရှိပါတယ်။ရေပန်းချက်လမ်းကြောင်းကလည်းကြာသာပလေအောက်ခြေထိကိုထောင်တက်နေပါတယ်။အားလုံးကိုချုပ်ပြီးသုံးသပ်ရမယ်ဆိုရင်တော့ဝန်ထမ်းတွေထဲကမှသူတစ်ပါးကိုညွန်ကြားစေခိုင်းရတဲ့အရာရှိစဉ်ဖြစ်နိုင်ပါတယ်။နံပါတ်3ချက်ကတော့ငွေကြေးဥစ္စာချမ်းသာပြည့်စုံတဲ့သူပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့လက်မဒုတိယအဆင့်မှာစပားစီရှိနေပါတယ်။ဒါကစာနာရိတ်ခါပေါ်များခြင်းပစ္စည်းဥစ္စာပေါ်ကြွယ်ဝခြင်းနဲ့အိုဇာတာကောင်းမွန်ခြင်းကိုပြပါတယ်။ပြီးရင်လက်ဘဝအလယ်ကငွေကြေးချမ်းသာစေတဲ့ယန္နာဗန္ဒအမတ်သားရှိနေပါတယ်။အသက်လန်အဆုံးမှာလည်းမင်္ဂလာအမတ်သားငခြင်းမီရှိနေပြန်ပါတယ်။ငခြင်းမီရဲ့အာနိသင်ကတော့တယံဇာတာဦးအိမ်တိုက်တာပေါ်ကြွယ်ဝခြင်းဥစားတာကောင်းခြင်းကိုပြပါတယ်အားလုံးခြုံငုံပြီးသုံးသပ်ရမယ်ဆိုရင်လက္ခဏာရှင်ကငွေကြေးချမ်းသာပြည့်စုံတဲ့ဝန်ထမ်းအရာရှိကြီးတူဖြစ်မှာကတော့အသေးကြပဲဖြစ်ပါတယ်မိမိတို့ရဲ့လက်မှာအောင်မြင်လန်းကောင်းပြီမဲ့လဲလမ်းကြောင်းကမိန်နေခဲ့မယ်ဆိုရင်ငါးရုပ်ပါပြီမဲ့လဲငါးရုပ်ကမိန်နေခဲ့မယ်ဆိုရင်ချမ်းသာတူကမပြည့်စုံပဲဖြစ်တတ်ပါတယ်ဘာလို့မချမ်းသာတာလဲဆိုရင်ကံပါပေမဲ့လည်းဉာဏ်ဝိရိယမရှိလို့ပဲဖြစ်ပါတယ်ဒီလိုလက်တွေကဝန်တန်းလက်တွေသူများစီမှာအခစားလောက်ရတဲ့လက်တွေဖြစ်နေတတ်ပါတယ်သူများချမ်းသာကြီးပွားတိုးတက်အောင်လုပ်ပေးနေတဲ့သူတွေဖြစ်နေတတ်ပါတယ်တကယ်တမ်းတော့သူတို့ကမရဲရင်တဲ့သူတွေပဲဖြစ်ပါတယ်ကိုယ့်ရဲ့စီးပွားကိုမထူထောင်ရဲတဲ့သူကိုယ့်ရဲ့လမ်းကိုမဖောက်ရဲတဲ့သူကိုယ့်ရဲ့အစွမ်းအစကိုမဖော်ထုတ်ရဲတဲ့သူတွေဖြစ်နေတတ်ပါတယ်အောင်မြင်လန်းငါးယုတ်ပါရမ ्या ပွေပါနေရက်သားနဲ့ဘဝမတိုးတက်ဘူးဆိုရင်မိမိကိုယ်ကိုမိမိပြန်သုံးသပ်လိုက်ပါကိုယ်ပိုင်စီးပွားရေးထူထောင်ရမှာကြောက်လန့်နေသလားသူများကိုပဲတသက်လုံးအာကိုကျင်စိတ်ဝန်တန်းစိတ်ဖြစ်နေသလားပြန်လဲသုံးသပ်လိုက်ပါအောင်မြင်လန်းပါရင်တေချာပေါက်အောင်မြင်ပါတယ်ငါးရုပ်ပါရင်လည်းတေချာပေါက်ချမ်းသာပါတယ်ပါရမ ्या ပွေပါရင်တေချာပေါက်တတိဖြစ်ပါတယ်ဒါဆိုရင်ဝန်တန်းလှုပ်ချင်သေးသလား
လမ်းကြောင်းမိန်နေခဲ့ရင်လဲရဲဝန်းစွာနဲ့ကိုချစ်တော်ပေါ်ကိုရက်မယ်ဆိုရင်ဒီအောင်မြေလန်းဒီငားယုတ်ဒီပရမားပွေကလင်းလက်လာမှာပဲဖြစ်ပါတယ်လောက်ဝါပြင်ပေါ်မှာကံကောင်းမှပေါ်လာတတ်တဲ့လမ်းတို့အမှတ်သားလေးများအကြောင်းကိုပြောပြချင်ပါတယ်ဒီလမ်းတို့အမှတ်သားလေးတွေကမွေးရပါအမှတ်သားတော့မဟုတ်ပါဘူးလက္ခဏာပိုင်ရှင်တွေကံကောင်းချိန်ကံကောင်းခါနီးမှာပေါ်လာတတ်ပါတယ်ဒီလိုအတက်လန်းတူကလေးပေါ်လာပြီဆိုရင်ပေါ်တဲ့နေရာလက်ချောင်းဂျိုးကုံပေါ်မူတည်ပြီးအကျိုးပေးမတူနိုင်ပေမဲ့ဒီလန်းတူကလေးတွေသာပေါ်လာနေပြီးဒီအမတ်သားလေးတွေတစ်ခုမဟုတ်တစ်ခုသင်ရဲ့လက်ပေါ်မှာပေါ်နေပြီဆိုရင်သင်ဟာကံကောင်းတော့မယ်ဆိုတာကတော့အသေးချာပါပဲကြာသာပတိဂျိုးကုံလို့ခေါ်ဆိုတဲ့လက်ညှိုးချေရင်းမှာတောင်လိုက်မြင်းချောင်းကလေးကအင်အားကောင်းစွာနဲ့ပေါ်လာခဲ့မယ်ဆိုရင်ဩဇာအာဏာဂုံသိက္ခာတိုးတက်မယ်ယာရုလျှောက်ထားတဲ့သူတွေယာရုတိုးမယ်စာမျိုးပွဲဖြေထားတဲ့သူတွေဖြေဆိုထားတဲ့စာမျိုးပွဲကအောင်မြင်ပါလိမ့်မယ်။သူတစ်ပါးပေါ်ဩဇာညောင်းမယ်။လုံသမျှ၊ကင်မြ၊အစဉ်ပြေအောင်မြင်ပြီးဘဝတူတက်လန်းရှာတွေ့မယ်။စနေလက်ချောင်းလို့ခေါ်တဲ့လက်ခလဲရဲ့လက်ချောင်းခြေရင်းမှာတောင်လိုက်မြင်းကလေးပေါ်လာခဲ့မယ်ဆိုရင်ထီပေါက်တတ်ပါတယ်။အမွေရတတ်တယ်။ကံကောင်းခြင်းနဲ့များစွာနဲ့ဘဝတက်လန်းကိုရှာတွေ့မယ်။တနင်္ဂနွေဂျူကုံလို့ခေါ်တဲ့လက်သကြွယ်ရဲ့ခြေရင်းမှာတောင်လိုက်မြင်းတူကလေးပေါ်လာခဲ့မယ်ဆိုရင်ငွေကြီးရှာဖွေရလွယ်ကူမယ်။အလောက်ကအစဉ်ပြေပြီးဘဝတိုးတက်လန်းကိုရှာတွေ့မယ်အချစ်ရဲ့အိမ်တော်ရဲ့တာယာဖြောင်းပြူပြီးတော့စုပ်ကောလက်ကောပွင့်လန်းနေမယ်ဗုဒ္ဓဟူဂျိုကုံလို့ခေါ်တဲ့လက်တန်းရဲ့လက်ချောင်းချီရင်းမှာတောင်းလိုက်မြင်းကလေးပေါ်လာခဲ့မယ်ဆိုရင်တော့ဒီပေါက်တက်ပါတယ်မျောလင်းမထားတဲ့နေရာကနေငွေကြေးများစွာရရှိနိုင်ပါတယ်လူမျိုးကြားဘာသာကြားအကျိုးပေးမယ်လက်ညူလက်ခလဲလက်သကြွယ်လက်တန်းဘယ်နေရာမှာပဲဖြစ်ပါစေတောင်းလိုက်မြင်းတူကလေးတစ်ခုသူမဟုတ်နှစ်ခုပေါ်လာခဲ့မယ်ဆိုရင်တော့တင်ကံကောင်းပြီလို့သာမှတ်ထားလိုက်ပြီတော့ဒါပေမဲ့တောင်းလိုက်မြင်းတူကလေးဟာနှစ်ကြောင်းထပ်ပူသွားမယ်ဆိုရင်တော့တိတ်မကောင်းပါဘူးဟိုရောင်ရောင်ဒီရောင်ဖြစ်သွားနိုင်ပါတယ်စနီဂျူခုံလို့ခေါ်တဲ့လက်ခလဲလက်ချောင်းချီရင်နဲ့ဗုဒ္ဓူဂျူခုံလို့ခေါ်တဲ့လက်တန်ရဲ့ချီရင်မှာတောင်းလိုက်မြင်းကလေးတစ်ခုသူမဟုတ်နှစ်ခုပေါ်လာပြီဆိုရင်တော့နီးစက်ရထီဆိုင်မှာထီကန်ဆန်းဖို့တော့မမေ့ပါနဲ့ညံလန်းထိတ်ကနေခွဲထွက်ပြီးနှလုံးလန်းချောင်းကိုမထိပဲအနည်းနဲ့အများဗုဒ္ဓဂျိုကုံဘက်ကိုကော့တက်နေတဲ့ညံလန်းပိုင်ရှင်မျိုးကလည်းတွေ့ရတတ်ပါတယ်။ဒါပေမဲ့တွေ့ရသိပ်မလွယ်တဲ့ညံလန်းအမျိုးအစားတွေထဲမှာပါပါတယ်။ညံလန်းချောင်းနှစ်ချောင်းလောက်မရှားပေမဲ့ပုံမှန်ပြထားတဲ့အတိုင်းအတိအကျသဏ္ဍာန်ဆိုရင်တော့နှစ်ချောင်းနီးနီးလောက်ရှားတဲ့ညံလန်းမျိုးအစားဖြစ်ပါတယ်။ပုံမှန်ညံလန်းကော့တက်နေတာတွေကတော့တွေ့ရတတ်ပါတယ်။ဒါပေမဲ့အခုလိုမျိုးအနည်းနဲ့အများကော့တက်နေတဲ့သူတွေကတော့တာမန်ထက်စိတ်အဟုန်ပြင်းပြတဲ့စန္ဒနဲ့အကြံစီတွေကိုကြံစီနေတဲ့သူဖြစ်ပါတယ်။အထူးသဖြင့်အဲ့ဒီလိုညံလန်းမျိုးပါတဲ့သူမှာပင်ကိုအတွေးခေါ်စဉ်းစားညံနဲ့ခက်ခဲတဲ့အရာတွေကိုလွယ်ကူအောင်လောက်ကင်လူစိတ်အခြေခံအဖြစ်ရှိကြပါတယ်။အကင်းပါတာထက်လူလေကြတယ်ဆိုရင်ပိုပြီးမှန်ကန်နိုင်ပါတယ်။တစ်ချက်သတိပြုရမှာကအကင်းပါဖို့လူလေကြဖို့အတိအကျဆိုရင်ညံလန်းအစကနေအဆုံးထိတေချာလေးကြီးစုရပါလိမ့်မယ်။အဲ့လိုကော့တက်သွားတဲ့ညံလန်းမှာနှလုံးလန်းချောင်းကိုကျော်ဖြတ်သွားမယ်ဆိုရင်မိမိရဲ့အတ္တမိမိရဲ့အစံနာအတွက်လူသက်ဖို့ဝန်မလေးတဲ့သူတွေအဲ့ဒီအမှုကိစ္စတွေကိုကျူးလွန်နိုင်တဲ့သူတွေဖြစ်ကြပါတယ်။ဦးစည်းဦးဆောင်ပြုလို့ချင်းပင်ကိုမခံကျင်စိမ့်တဲ့အကင်းပါးစိတ်ကိုကောင်းကောင်းအသုံးချပြီးအချိန်နေရက်ရက်ကိုအနိုင်ယူခြင်းနဲ့ညံအထူးရှိတတ်ပါတယ်။ဘုဒ္ဓဂျိုကုံဘက်ကိုဦးတည်သွားတဲ့အတွက်ကြောင့်ဘဝတစ်လျှောက်လုံးစီပွားရေးဝေးရေးကြေးရှာပွေတဲ့နေရာမှာသူတစ်ပါးတွေထက်အစပေါင်းများစွာတာအောင်စွမ်းဆောင်မှုရှိသူပဲဖြစ်ပါတယ်။ဒါပေမဲ့ပင်ကိုအကင်းပါထက်မြက်တဲ့ညံကိုကောင်းတဲ့ဘက်မှာအသုံးမချပဲမိမိရဲ့တိုးတက်မှုအတွက်ပတ်ဝန်းကျင်ကိုအသုံးပြုပြီးတက်လန်းရှာရှင်သူများလည်းဖြစ်နေတတ်ကြပါတယ်။အကင်းပါကွက်ကြော်ရိုက်ချင်တဲ့ညံတွေကိုတတိပြုဆင်ချင်ပေးပြီးတော့သီလသမားကြီးရှိရှိကောင်းကောင်းမွန်မွန်နဲ့ရှင်သန်ဖြတ်သန်းမယ်ဆိုရင်ဘယ်နယ်ပယ်ပါမစို့စီမံခန့်ခွဲမှုအပိုင်းမှာထူးချွန်ပြီးတော့ကျင်းလေရနေပေအတွင်းမှာအများလေးစားရလောက်တဲ့သူတွေဖြစ်ကြပါလေအထူးသဖြင့်စွန့်ဦးတီထွင်မှုနဲ့သက်ဆိုင်တဲ့နေပေဘက်တွေမှာကိုယ်ပိုင်ညံစွမ်းကိုကောင်းကောင်းအသုံးချနိုင်သူများလည်းဖြစ်ကြပါလေ